အေးနေလင်လိုက်လာတယ်ပြောလိုက်စမ်းโอเคဘုမရှုပ်လိုက်လားဒီမှာအလှုပ်လုံးနေတာအငိတ်ကနေတာညီဘဲအရှုပ်ထုတ်တွေခေါ်လာပြောတယ်ညီစမ်းကြောင်းမရှင်းတဲ့ဟာတွေအလှုပ်ထဲမှာဘာလို့တယ်လောင်ပြောတယ်ဟောအေးရှစ်စီကကောင်းတာဟာ ဘာလာပြောတာ နေလင်တောင်းရတယ် ဘာငါလင် နေလင်တောင်းရတယ် ဟာ ဘာပြောလဲရောက်ဟာ ငါဟလာပြီးမမရရင်စောစောကာကငါယောက်ျားယူပြီးလို့နင်ကြားဘူးလို့လား မကြောက်နေဟာ ဟုတ်တယ် မ လေ ကြားမင်းနဲ့ငါလင်ကဘယ်ရရှိမှာတော့ ဒီမှာအကောင်ကြီးဒီမှာလာပြောနေတယ် ဘာကောင်းကြီးတော့ မသိဘူးပါ ငါပိတ်ကောင်းကြီးလား ဘဲကောင် နင်ငါပြောမယ်တထောင်းသားတွေပါလေဆိုလို့ရှင်လေပတ်စံတွေပါလေထည့်ပြီးတော့ပြန်လွှတ်လိုက်ငါ့ကိုလာပြီးအာယုံလာမနှောက်နဲ့ sorry အဲ့ဆိုလေ အကိုကြီးပြန်มาတော့ဗျာနော်မနေ့ပိုင်းကျမှရောဟိုရှိတဲ့တထောင်လေးယူသွားပြန် ရ9900အန်း ငါ့မိတရားနဲ့ချ ဘာလို့မောင်မင်း နေလေတုံညာလို့ပြောတာလက်မခံဘူး လက်မခံဘူး ဒါဆိုရင်ဟောဒီစတိတ်စင်ပေါ်ခက်မြင့်မြင့်လေးပေါ်လေးကိုတက်ခွင့်ပြုပါ ဖနက်ကြီးတဲ့မတဲ့နဲ့စောက်ခွက်ဖျက်ရလဲမယ်အငိမ့်စင်ကွာနော်ဇရက်မဟုတ်ဘူးဖနက်ချွတ် တင်ပါဖေဟာ အေးဟုတ်ပြီအဲ့လိုမှပေါ့ကွာအေးလာခဏနေအဲ့ဆိုအပြည့်ရှင်းမှာနော်ဘာမင်းကသူ့လင် ရခုံးမွေးကမင်းတက်တူးထိုးထားလား အဲ့နည်းနဲ့ဘာဆိုင်အဲ့နည်းနဲ့ဘာဆိုင်ပါရရမယ်သူကသူထိုးကြည့်လာကျင်လို့ထိုးတာဘာလို့လို့ အေးဒါဆိုရင်စင်မြင့်မော်ကိုခဏတစ်ဖြုတ်တော့တက်ခွင့်ပြုပါလို့မင်းပြောလိုက်ပါ အေးဟုတ်ပြီကဲတော်ရှုပ်တာပဲဟေးစတိတ်စင်မလို့ခဏတက်ခွင့်ပြုတယ် နေပေါင်းဒီဆိုင်ကငါဆိုင်မှာ ဟုတ်တယ် မင်းတို့ကစကားတွေကရှေ့ကဆရာကြီးတွေကြားနေတာဘာကောင်တွေမှမသိဘဲကောင်ဘဲကောင်တော့ အဲ့ကောင် ဗါတဲ့ကုံမဟုတ်လား တုံညဘာကုံမတော့ မသိဘူးငါကုံမလို့ပြောသလားလို့ စတိတ်စင်မော်လေးတက်ခွင့်ပြုပါ ငါပြောမယ်အလုတ်လောက်တာရီစရာလုတ်နေတာမဟုတ်ကိုဇက်ကိုနိုင်အောင်ကဟျောင်းမင်းကိုတုံညာလည်းမသိဘူးတဲ့ကုံမလည်းမသိဘူးတဲ့မင်းဘုံမနဲ့ဘယ်လိုပတ်သက်လို့ အေးဒါဆိုရင်ငါအခင်းရှင်နဲ့စကားပြောမယ်ကောက်တင်းကောက်ဖြစ်နေတဲ့တခုံနောက်ဆုတ်လိုက် ကြိုက်တယ်ကျော်ကြီးကလည်းအဲ့ဒါကြီးကြိုက်တာမင်းကငါစားမယ်အဖက်ကိုလာလူရက်နေတာ哦တွေးကြနေတာဟော ကျော်ကြီး ဟေး နေ မဟုတ်ကွာမင်း ဘိုးကြီးပြောမယ် ဘိုးကြီးချမှာ ကျော်ကြီးခဏ ဟုတ်ကဲ့ဘိုးကြီးချရတယ်ခဖိဖိဖိ အော်မဟုတ်ဘူးအဲ့ဘိုးကြီးမဟုတ်ဘူးဘိုးကြီးပါဆိုမှနာမည်ဘိုးကြီးက ဟောအဲ့လို မင်းတို့တွေအားလုံးပြောနေရင်ဒီနေ့တစ်ဝိုက်ကိုလည်းစုံစမ်းလိုက်အောင် ဟာဘယ်တော့ကြောက်စရာဟာအမလေး ပြောလိုက် ဟာကို ပြောလိုက်ဟိုင်းအောင်ပြီလေဒီနေ့လုံးကိုပြောလိုက် အမလေးကိုထက်မိုက်တဲ့ခေါင်းကြီးပဲဟာ မလုံးနဲ့တမီးမလုံးနဲ့ပတ် ချ လက် ယ်လီကိုရှောင်းလို့ အမလေး မျိုးကြိုရှောင်လို့ပဲကြားလိ နေဝေးရမျိုးကျော်ကွာငါချယ်လီ ဟေးအမလေးကိုထက်တာလေ ဒါဆိုရင်စင်မြင့်မော်ကိုခဏတစ်ဖြုတ်တက်ခွင့်ပြု ဩ ကန်ကြားတယ်ကောလာတက်ခဲ့ ဟုတ်တယ်သူ့မခင်ဗျလည်းမတက်တာကိုကြားလာပြီ ဟေးဒီဘဂီချင်းတွေကတော့တထောင်းသားလည်းမဖြစ်နိုင်ဘူး အဲဂျင်းမောင်းမိလားစကတ်ကြီးရှိုးလား ဒီခေါင်းဝင်းကြီးမိဘုံမြန်ကြီးကတော့ဟုတ်သေးဘူးဟာ အဲ့ကြီးကလည်းကြည့်လိုက်အောင်ပဲစင်းကုံမော်ပြတဲ့အင်ကြီးကြီး ငါရဲ့အတန်လေးကိုမင်းမမိလား အားတော့ ဒီအတန်ကတော့ရက်မီဖုံးလာနေရဲ့အတန်ပဲ ငါအတန် အေးနင်းအတန်ကြနင်းမတူလေရှင်းမတူလေ ဒီလေးယောက်နဲ့တော့ငါယူတော့မှာပဲအေးငါအတန်ကိုမမတ်မိဘူးဆိုရင်ငါရဲ့မျက်နှာလေးကိုငါရဲ့မျက်နှာလေးကိုမင်းခဏလောက်ကြည့်လိုက်ပါဘောဟဲ့အုတ်ထုတ်ပြန်ကောင်းလဲအောင်မင်းကြည့်တော့ငါကြည့်နေပြီဟိုကြည့်လိုက်တော့လေဟိုဖိနေကြည့်နေရလားမသိဘူးစစ်စစ်ပါ ဟာမောင် မတမငါ့ကိုဘယ်ချိန်ကြည့်မအောင်ပြောပြကြပါ အခုကြည့်ပြီကွာအာမျက်ခုံးဝီးရတတူးထိုးတာ ငါတဲ့ယူရဲကောင်နဲ့တူးငါရဲ့မျက်နှာလေးကိုတစ်ချက်လောက်ကြည့်လိုက်ပါဘူး
ငါရှိစရာဖြစ်နေရငါ့ကိုဟာဖြစ်နေ ငါပဲကြည့်လိုက်မယ်ဟာရှီရှမ်းပါ ငါကြည့်ပြရသေး အမလေး ငါရဲ့မျက်နှာလေးကိုအာတောက်ချုပ်ကြည့်ခိုင်းနေရတစ်ချက်မခေါ်နဲ့ မောင်ဘာဖြစ်နော် မခေါ်နဲ့တဲ့ပြန်အောင် မင်းငါ့ကိုမောင်မောင်လို့ခေါ်ရင်ငါနားလေးမှာထောင်ထောင်လို့ကြားနေတယ် ဘာတွေထောင်နေလဲ ငါမထောင်နိုင်ဘူးငါအေးနေတယ် ဟဲ့အစကားတွေအောင် ငါမင်းရဲ့ အယုတ် လ တွေ င်း လည်းချိန်လာတယ်အောင်စပူယူယူနာ ငါမင်းရဲ့လင်းမင်းလေးတောင်သွားတူနေပါသေးရဲ့ကွာ နေရတော့ရေမြင်းကြီးနဲ့တူတယ် အရသာရှိလိုက်တာကဲစမ်းပါ ရော့ဝါဟောရိုက်ပြီးတာကြားနေပြီတစ်နှစ်လောက်နေမှလဲပါ ခု လား မှတတိယသွားလို့ပါမင်းမောင်မမီလား မောင် အေးချာကြည့်ပါကွာ အကြောက် အာကိုမအေးကိုအဲ့လိုမလုပ်အောင် မေချွတ်ချွတ်စွတ်ကြည့်တော့မင်းငါမျက်နှာလေးကိုတစ်ချက်လောက်ကြည့်စမ်း မောင်ညက်ချီးတွေတဲ့ ဟုတ်တယ်အိပ်ပြီးတော့ထားလာဟာ မနှောင်းနဲ့မနှောင်းနဲ့မဆနဲ့တကယ်ခံစားနေမှုက မင်းမောင်တော့ကိုပြန်လဲခဲ့ပါ ဟာမောင်အဲ့လိုက်လို့မရအောင်လေမောင် မောင်မင်းကိုလွမ်းလို့ KTV ရဲ့စောင့်နေတာ ဟာလိုက်ကြည့်ပြသွားဆောင်တာ အမောပြီလေကျေစင်တို့လာမင်းတို့နဲ့စောင့်နေတာကုမင်းကိုမောင်လွမ်းလို့မောင်လိုက်လာမောင်တော့ကိုပြန်လဲခဲ့ပါ မောင်ပဲသွားမှလည်းစပီဒူနဲ့လိုက်ဖို့ မောင်သွားဟိုင်းပါမောင်တော့ကိုပြန်လဲခဲ့ပါ ဟောဘုမ အဲ့လိုလုပ်လို့မရဘူးလို့ပြောနေ မင်းကိုတနက်ကိုဒီလိုမျက်နှာဒီလိုလေနဲ့ငါ့ကိုမပြောဘူးပါဒီလိုပြန်ပြောတယ်ဆိုတော့မင်းကဒီဆိုင်ထဲမှာဘယ်လင်အားကိုနဲ့အေးအဲ့ရှင်မောကွာ ဘာမှမဟုတ်တာနို့ကင်စာဖြစ်နေမင်းတချမ်းဖြစ်ရမှာမင်းမောင်တော့ကိုပြန်လဲခဲ့ မောင်ဇက်ကုတ်မမအဲ့လိုကြောရအောင်လေတော်တော်ကြီးရဲ့ မင်းအဲ့လိုချွဲတာလေးကမောင်အတွက် ဘာလို့ ဘာတော့ နှလုံးသားတွေခုန်တယ်မောင်တော့ကိုပြန်လဲခဲ့ပါမင်း ပြန်လိုက်လို့မရအောင်လေမောင်ကျမချစ်တဲ့ဟော်ရီပရိသတ်ကြီးကိုကျမဒီတိုင်းကြီးပြက်ခနဲ့ဆိုထားခဲ့ပြီးတော့ကျမပြန်လိုက်လို့မရအောင်မောင် တော်စမ်းပါမင်းအောင်မှာဖေတော့မောင်တော့ကိုတော့နဲ့ဖေလို့ရင်လို့ကြီးကလာမင်းမရှက်ပြီငါရှက်တယ် မောင်အဲ့ဒါလေကျမတို့သမုတ်တရားဝမ်းတရာတော့အလုပ်လုပ်နေရတာပါကျမစိတ်ထဲကပါလို့လှုပ်နေရတာမဟုတ်ပါဘူးမောင်ရဲ့ဒါကျမတို့ရဲ့အမှုပညာပါမောင်ရဲ့ တော်စမ်းပါကွာဖိ ဟာ နည်းနည်းငန်းနေ နောက်ကြရင်တကြားထည့်ပေးပါမယ်မင်းတော်စမ်းပါအဆွဲကိုလူသူကမင်းပြီပြစိတ်ထဲသူကမင်းကလေးလေးပြစ်သူကတုံးလို့ထုံဟာတဘောဟုတ်မလို့အင်းကြီးကဲမှာခါကျင်အောင်ပါယုံမြတ်နဲ့စုတာသူ့ပါတော့ခဲမကြည့်လို့မင်းအောင်မှာမင်းဒီလိုကနေမောင်နှလုံးသားတွေယူရပါတော့မယ်ပို့ရဲ့ စကားပြောရိုးရိုးပြောမျက်ခုံးရဲ့ဒီလိုဘာလို့ပဲ့တို့ဘာလို့ပဲ့နေ အဲ့ဒါနေမျိုးအောင်စတိုင်းကွာငါတို့ကိုပြန်လိုက်ခဲ့ပါ မောင်ကယ်ဒမီရမဟုတ်ချင်မကယ်ဒမီစုဖြစ် ငါတို့ကိုမပြန်လိုက်ခဲ့ပါ လိုက်လို့မရအောင်မောင် မင်းမလိုက်နိုင်ရက်ဆက်လိုက်တာရက်ဆက်လိုက်မောင်မချစ်နေပါမောင်မမျက်နှိုးရင်နေပါမင်းနဲ့မောင်နဲ့ရထားတဲ့သမီးလေးတွေရဲ့မျက်နှာဟိုတော့မင်းထောက်တင်ပါလေကွာ အဲ့မင်းသမီးတွေ ဒါငါသမီးနှစ်ယောက်လုံးငါသမီးဘာလို့မင်းတို့ခေါ်လိုက် ဟာ သူမခေါ်နိုင်တော့မင်းကိုချစ်လို့ မောင်သမီးတွေကမိမနဲ့ကြီးနေတယ်မောင် အချင်းဘွားကမွေးတာသမီး မင်းတို့ကဘေးတော့ကနေသိတာ ကြီးမတွေဖြစ်နေတယ်မောင်ရဲ့ ရက်ဆက်လိုက်တာအေးဖုတ်ကြီး ဟာဘလို့အေးဖို့တော့ သူ့နာမည်ချင်းအေးဖုတ်တယ်ကွာ ဟမ်နမရင်းနေပါဘူး အဲ့တော့ဖုတ် မ ခွေးတို့နောက်ကိုပြန်လိုက်ခဲ့ပါ ကိုခွေး ဖုတ် ကိုခွေး ဖုတ် ခွေး ခွေး တို့ အဲ့တော့အေးဖုတ်ကိုတခါလေးပြောမယ် ကိုခွေးတို့ ဒီအနုပညာကိုဖြတ်မလားခွေးကိုဖြတ် မောင်အနုပညာကိုတော့ကျမဘယ်နည်းနဲ့မှဖြတ်လို့မရအောင်မောင်မောင်ရဲ့ခွေးကိုဖြတ် မဟုတ်ခွေးဖြတ်မောင်ခွေးတူကြီးဖြစ်ခွေးတုံးတီဖြစ်သွားမှာပေါ့ မပူပါနဲ့ဗျာကျွန်တော်နွားခွေးထုဆရာတယောက်ပါ ဝဲဦးချောင်းနေရမယ်ဝဲဦးချောင်းနေရမယ် အာရှိတဲ့ဒီစိတ်ညက်ခုံး နာမည်ကြီးအပြောင်းစမ်းမှာဘာနာမည်ကြီးမှလည်းမသိ အဲ့တော့မင်းနဲ့ငါနဲ့ဖေဖော်ရီဆက်လင်းတို့အမတ်တရပေးခဲ့တဲ့နာမည်ကမင်းနာမည်ကအေးဖုတ်တဲ့ဖုတ်ခွေးနောက်ကိုပြန်လိုက်ခဲ့ မလိုက်ဘူးခွေး ဆက်ဆက်လိုက်တာဖုတ်ရကျွိုင်းတဲ့ကောင်ကြုံထောင်လို့စိတ်ကလေးမမြေစာမြစ်ပင်ကကျွေပြရချင်းဆိုလို့မင်းတို့ကျွိုင်းတဲ့ကောင်ခတ်တဲ့ကြားမှာမောင်နှလုံးသားမြေစာမြစ်ဖြစ်နေရ အဲ့လိုမကောင်းပါဘူးဟာ
လေးများများထုတ် ညွန်ကြတာ ကျင်တဲ့သားအော်မျိုးချပြီလားတရောင်းသား အားလုံးလေး6လို့ကွာ မင်းမောင်းတော့ကို ဟော မင်းမောင်းတော့ကိုပြန်လိုက်ပါ ဟာမကုန်ပြီဟာ မရှိရှိရတွဲချရင်ပါ မောင်အဲ့ဒီလိုတွေ့ရဆက်ဆက်တက်လို့လဲမောင်ကိုကျမမောင်နဲ့ကိုမလိုက်ခဲ့တော့မောင် ရတယ်လေမင်းကိုချစ်လွန်းလို့အေးဖို့သမီးလေးနဲ့နာမည်တော်မှကိုယ်ဘယ်လိုနာမည်ပေးထားလဲမဲ့ ဟမ် သမီးလေးနဲ့နာမည်တော့ကိုယ်ဘယ်လိုနာမည်ပေးထားလဲမဲ့ ဘလူဝေးပင် သမီးလေးအကြီးမနာမည်က အင်း စစ်စီပြူတဲ့မင်းကိုချစ်လွန်းလို့တော့ရ စီရဲ့ ဒုတိယသမီးလေးနာမည်ကမပြဲလန် ဟာရဲရဲ စစ်စီပြူနဲ့ပြဲလန်ကိုချစ်ဖို့ပြန်လိုက်ခဲ့ ပြဲလန်းစီပြူ မင်းကိုခေါ်လိုက်အေးရတယ် လိုက်နိုင်ဘူးမောင် ဒါဆိုရင်မင်းကိုနောက်ဆုံးစကားပြောလိုက်ဒီအနုပညာလုပ်ကိုဆက်လုပ်မှာလားမောင်းတော့ကိုလိုက်ပါ မောင်ကျမဟော်ရီပရိသတ်ကြီးကိုချစ်တယ်မောင်ဟော်ရီပရိသတ်ကိုပြစ်ပြီးတော့မောင်တော့ကိုမလိုက်တော့ပါဘူးမောင်ရဲ့ ရတယ်လေဒါဆိုရင်လေမောင်းနှလုံးသားလေးကျွမ်းခံနေရမှာပေါ့ မောင်လည်းမတော်ပါနဲ့မောင် ဟာကြားတယ်ကွာငါစိတ်မရှိတော့ဘူးငါစိတ်မရှိတော့ဘူး နာလေးပါပြီးခံ စိတ်မရှိတော့မင်းတို့ဘာတွေ ပြီးခံနေပါပြီးခဏလေးပါ အကယ်ဒမီရတော့မှခဏလေးခဏဝင်းမရှုံနဲ့အကယ်ဒမီရတော့မှပြီးအောင် အဲ့ဒီတခိုးထိထားကြတယ်မှာငါဆိုင်စရာငါကူမနိုင်ဘူးအေးဖို့ မောင်မောင်လည်းမတော်နဲ့လေမောင်လည်းမောင်ဒီမှာအငိမ့်ကလာကြည့်ပြီးတော့မောင်နဲ့မနဲ့ငိမ့်ပွဲအကုန်လုံးပြီးသားမှဒီတက်နဲ့စာပြီးသားမှမောင်ဒီလိုပြန်လိုက်ခဲ့မယ်လေမောင် တော့ဝမောင်ဒီနုပညာလုပ်ကိုတော့မောင်ဆွဲမတင်ပါနဲ့မင်းတို့အနုပညာလောက်ကပတ်စံကျရင်လည်းကြည့်ဂရေကျိုးရင်လည်းကြည့်ထမင်းဆိုင်ရင်လည်းလိုက်ကြည့်ဒီလိုလူမျိုးရင်လည်းငါမနေနိုင်ဘူးဟုတ်တယ်နင်လည်းပြောနေနင်လည်းပြောနေ မမြင်ဘူးလို့ပါမောင်ရဲ့အဲ့ဒါဟာ ဒါဆိုရင်ဘိုဟူယာညံ့မှာအပြက်ကိုရှာရလို့ ရ နောက်ဆုံးပိတ်ကြမှာပြန်လာခဲ့ပါမောင်စိန်ကားကြီးလို့ ငါဘာဖြစ်သွားမှာတော့မသားရဲ့ ဘေးတောက်ချဘောင်းမရရ ဟမ် ဘောင်းမရစီကြီးပြဲနေမင်းဒီကနေမကြည့်ဘူး ဟုတ်တာ ရှေ့ကလေးမှတဲ့စီစီပြူကမြင်နေရပြီ သမီးစစ်စစ်ပြဝင်မြူနေတော့ ဟဲ့ရောက်ခွေးတော့ ကွယ်မတော်ဘူးကွာ မောင် အဆိုရင်ပြန်လာခဲ့ပါမောင်စိန်ကားကြီးရေလို့မင်းမောင်ဘယ်တော့မှမခေါ်ပါနဲ့ မတော်ပါနဲ့မောင်မောင် မောင်ရဲ့တိုးတက်မှုတွေကိုမင်းမြင်လားကိုမောင်ဖတ်ချမ်းတောင်းနေရပြီ မောင်အဲ့လိုမလုပ်ပါနဲ့မောင်ရဲ့မောင်အသက်ကြီးနေမှတော်တော်သိတာနေလူရတာနှုတ်ကြအောင်ဆောင်တဲ့လက်တွေကတော်တော်ရေတွနေ မောင်ပြကြစကင်နေခင်းပါပါကွာမောင်အဆိုရင်ပြန်တော့မယ် မောင်မတော်ပါနဲ့မောင် ပြန်လာခဲ့ပါမောင်စိန်ကားကြီးရေလို့မင်းဘယ်တော့မှမောင်မခေါ်နဲ့မောင်သွားပြီ မောင်မတော်ပါနဲ့မောင် ဝဲတော့ မောင်မိအသေးမြေဝဲတရားလွေးလို့ရည်လေကိုစီကိုနေညတော့ပြောရပါကွယ်အခုတော့တင်တော့ချာအမောင်သားနဲ့ကယူပြေဝေးဝေးသူရှောက်ဖဲပြောင်းလဲလေ ဝဲတော့လည်းဆက်စီတော့တယ် ဘယ်စီဘယ်ဝဲပုံမနေပဲအသေးချာနဲ့မရင်ဝင်ချမ်းပြန်လာခဲ့ပါမောင်စိတ်သားကြီးရဲ့မောင်ပြန်လာခဲ့ပါအာ ဝဲတော့စိတ်ထိန် မိအသေးအမြင်ဝဲတရားနေလို့ရည်လေကိုစီနကူနီကြတော့ပြောရပါကွယ်အခုတော့တင်တော့ချာအမောင်သားနဲ့ခွေကမြူပြေဝေးဝေးတို့သူရှောင်ဖဲတွင်နေပြောင်းရောက်နေလေဘယ်စီမဲဝဲပုံမနေပဲအသေးချာနဲ့ဘုံရင်ဝင်ထမ်းပြန်လာပြီးတော့မောင်စိန်ကိုပြန်လာခဲ့ပါမောင်စိန်ကောင်းကြီးပိုက်စားလုံး မောင်စိန်ကလည်းမပုံစိန်တော့ မြစ်ထောင်လမ်းရောခွေမောင်သစ္စာပန်းမရောသူမိမေမမွေးနိုင်ရဲ့ဒီတော့ရေးလေးဖြာကပြီးလေမအေးနိုင်နဲ့ချင်းမိသက်ဝိရဏနဲ့တရားလား တပ
ရေခဲချောင်းဘုံကြီးကလူယူသွားလိမ့်မယ်တော့ရေခဲချောင်းဘုံကြီးလူယူသွားလိမ့်မယ်တော့ ဘုံမနီပဲအသေးချောင်းနဲ့မေခွင်ချမ်းပြန်လာပါမောင်စင်ကားကြီးခွေးတော်ပြန်လာခဲ့ ဝေကိုဖုံးမခေါ်နေတယ်ဖုံးမ လက်ခုပ်တန်လေးနဲ့အားပေးပြီရောလက်ခုပ်တန်လေး